ဝတ္ထုရေးတာကတော့လေဒီအခြေတကားဝင်ဝတ္ထုရွေးခဲ့တာကတော့အရန်ဟိုတာဝန်ကြီးခဲ့တယ်အာရန်ဟိုတာဝန်ကြီးရဲ့ဆိုတာအမဟိုအမရေးလေရထမရှိတဲ့ line ပေါ့เนาะနောက်တစ်ခုကဒီဝတ္ထုကိုဘလို့မှဒီညဉ့်ညမ်းခန်းနေပေါ့เนาะညဉ့်ညမ်းတဲ့ခန်းနေမပါဝင်အောင်ဒီဒီ sex work ကိုဦးစားပေးတဲ့ဟာမျိုးမဖြစ်အောင်ပေါ့เนาะနောက်ပြီးတော့အဲ့လိုရန်ရိုင်းပြပြစကလုံးနေမပါအောင်ဆိုပြီးတော့အမတတိထားပြီးတော့ရေးရတာပေါ့เนาะရေးရတဲ့ခါကျတော့အရန်လည်းဟိုတာဝန်ကြီးပါတယ်နောက်ပြီးတော့အဲ့လိုမိန်းကလေးနဲ့တွေ့တဲ့ခွာမှာအဲ့ဒီအလွှာဆောင်ကမိန်းကလေးတွေလည်းတွေ့တယ်ပေါ့เนาะဒီလိုဒီလုပ်ကိုလုပ်တဲ့လူတွေမိန်းကလေးတွေတွေ့ရဲ့ကျွန်တော်မှဒီလူသားတယောက်အနေနဲ့စာနာတဲ့စိတ်ကလေးပေါ့လူကတယောက်သူတို့ဒီဘလို့အလောက်ကင်မျိုးပဲဒီလိုဒီလိုအလောက်ကင်ကိုလုံနေရတယ်ဆိုပေမဲ့ဘာပဲပြောပြောဒီခံစားရတဲ့သူတို့မှလည်းမိသားစုနဲ့ပတ်သက်တဲ့စိတ်ခံစားချက်တွေအများကြီးရှိတယ်ပေါ့နော်မိဘနဲ့ပတ်သက်တာတွေသားသမီးနဲ့ပတ်သက်တာတွေအများကြီးရှိတယ်ဆိုတော့ဒီစိတ်ကလေးတစ်ခုကိုဖန်ဆုပ်ပြီးတော့မှရေးတာပေါ့နောက်တစ်ခုကကျတော့ဒီမတို့နိုင်ငံကလူတွေပေါ့နော်တခါကျဟိုတိုင်းစီးပွားရေးအခြေအနေကြောင့်ပဲဖြစ်ဖြစ်ပညာမတက်လို့ပဲဖြစ်ဖြစ်နောက်မိသားစုပေါ့မိသားစုဘဝတွေအဆင်မပြေလို့ပဲဖြစ်ဖြစ်မိန်းကလေးတွေကဒီလမ်းကိုရောက်သွားကြတယ်ဒီလမ်းကိုရောက်သွားကြတယ်တော်တော်များများပဲမိန်းကလေးတော်တော်များများတည်ဒီလမ်းမို့အဲ့တော်တော်များများဆိုတာလေဒီလိုအဆင်မပြေတဲ့ဘဝတွေကပေါ့နော်ဆိုပြီးတော့ကောင်းသွားတဲ့သူတွေကိုယ့်ဘဝကိုတက်မှတ်နိုင်တဲ့လူတွေလည်းရှိသလိုလမ်းမကိုရောက်သွားတဲ့မိန်းကလေးတွေလည်းအများကြီးရှိတဲ့အခါကျတော့ဒီလိုမိန်းကလေးတွေကိုဒီလိုလမ်းကိုမသွားအောင်ပေါ့နော်ဒီလိုလမ်းကဘလောက်တောင်ဆိုးွားရတယ်ဆိုတော့စိတ်ပေါ့ရည်ရွယ်ချက်ကလေးဥတီချက်ကလေးနဲ့ဟိုပညာပေးတယ်တော့မဟုတ်ဘူးပေါ့နော်ဒါအမရဲ့ဒီဝတ္ထုရေးမဲ့အခါမှာဥတီချက်ကလေးတော့ရှိရတာပေါ့ဒီလိုဥတီချက်ကလေးနဲ့အမရေးလိုက်တာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အမကတော့ကျေးဇူးအများကြီးတင်ပါတယ်အခုချိန်အထိအမဒီ2020ပေါ့နော်ဟာအမ2020ခုနှစ်မှာဖေဖော်ဝါရီမှာအမရဲ့စာရည်ဒီပုံညခင်ကလောင်သက်ပေါ့ပုံညခင်ကလောင်သက်အနှစ်20ပြည့်ရှိမယ်ပေါ့အဲ့အနှစ်20ပြည့်အတွက်အမရဲ့ဒီငယ်လေးရစာအုပ်ကလေးတွေပြန်ပြီးတော့ထုတ်ဝေတဲ့အစီအစဉ်လေးလုပ်နေရဲဆိုတော့အမရဲ့ပြည့်သက်တွေအမှတ်တရဖြစ်မဲ့စာအုပ်မျိုးလေးတွေအမကပြန်ထုတ်တာလည်းရှိတယ်နောက်2020ဒီဖေဖော်ဝါရီဝင်းကျင်မှာအမရဲ့ပြည့်သက်တွေနဲ့တွေ့ဆုံဖို့ပေါ့နော်ဒီချိန်ထိအားပေးလာတဲ့ပြည့်သက်တွေနဲ့တွေ့ဆုံဖို့လည်းရှိတယ်အဲ့တော့အမရဲ့စာအုပ်တွေကိုအခုချိန်ထိအားပေးကြတဲ့ပြည့်သက်တွေပေါ့နော်အားလုံးကိုလည်းပဲအမကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါ